ဩဂုတ်လ5ရက်နေ့ပြည်အောင်စုလွှတ်တော်အစည်းအဝေးမှာ2020ပြည်နှစ်ပြည်အောင်စုရဲ့အခွန်အခဥပဒေချမ်းနဲ့ပတ်သက်ပြီးဥပဒေချမ်းပူးပေါင်းကော်မတီရဲ့လေးလာတွေ့ရှိချက်နဲ့သဘောထားမှတ်ချက်အစီရင်ခံစာကိုကော်မတီအတွင်းရင်းမူဒေါက်တာမြတ်ညာနာဆိုးကတင်သွင်းခဲ့ပါတယ်ပြီးခဲ့တဲ့နှစ်ကပြဋ္ဌာန်းခဲ့တဲ့ပြည်အောင်စုရဲ့အခွန်အခဥပဒေမှာစည်းကြမှုကနေလွတ်ကင်းနေတဲ့ဝင်ငွေအပေါ်မှာတက်တာခွင့်ပေးခဲ့ပေမယ့် COVID-19 ကြောင့်စီးပွားရေးအကျပ်တဲနဲ့ကြုံတွေ့နေရသလိုဝင်ငွေကုန်ဥပဒေချမ်းကိုပြည်အောင်စုလွှတ်တော်မှာတင်သွင်းထားပြီးအတည်ပြုဖို့ဆောင်ရွက်ဆဲဖြစ်တယ်လို့စည်းကြမှုကကင်းလွတ်နေတဲ့ဝင်ငွေအပေါ်ကောက်ခံတဲ့ဝင်ငွေကုန်ဆက်လက်တည်ရှိနေဆဲဖြစ်တာကြောင့်စည်းကြမှုကကင်းလွတ်နေတဲ့ဝင်ငွေပေါ်30ရာခိုင်နှုန်းအစားအလွှာလိုက်အခွန်နှုန်းတွေကိုရှော့ချသတ်မှတ်တင်တယ်လို့ဆိုပါတယ်။ပြင်ဆင်လို့တဲ့နှုန်းတွေမှာငွေတစ်ချက်ကနေ3,000အထိကို600ခိုင်နှုန်း3,000ကနေ3,300အထိကို10ရာခိုင်နှုန်း3,300ကနေ3,300အထိကို20ရာခိုင်နှုန်းနဲ့3,300ချက်အထက်ကိုတော့30ရာခိုင်နှုန်းဖြစ်ပါတယ်။စည်းကြမှုကနေလုတ်ကင်းနေတဲ့ဝင်ငွေခေါင်းဆက်နဲ့အခွန်ကောက်ခံတာကိုတရားမဝင်ရရှိရဲ့ပစ္စည်းတွေပိုင်ဆိုင်ခြင်း၊ရောင်းဝယ်ခြင်းတို့နဲ့၎င်း၊ငွေကြေးခွာချမှုတိုက်ဖျက်ရေးဥပဒေအရဆောင်ရွက်တဲ့ကိစ္စတွေနဲ့၎င်းသက်ဆိုင်ခြင်းမရှိစေရလို့ပြည်အောင်စုရဲ့အခွန်ကောက်ဥပဒေတွေမှာနှစ်စဉ်ထည့်သွင်းပြဋ္ဌာန်းထားပေမဲ့ဒီလိုဝင်ငွေခေါင်းဆက်နဲ့ဝင်ငွေကွန်ကောက်ခံနေတာဟာငွေကြေးခွာချမှုကိုအထောက်အကူဖြစ်စေတယ်လို့နိုင်ငံတကာအဖွဲ့အစည်းတွေကဝေဖန်ထောက်ပြနေရလို့ဥပဒေမူကြမ်းတင်သွင်းတော့ကဒုတိယဝန်ကြီးကပြောခဲ့ပါရှင်။